Ghost Story Wa Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ထောင်းလိုက်တင်ဆက်ပေးချင်တာကတော့စာရေးသူဒရိစက်ကရေးသားထားတဲ့မဟာမြိုင်မှပန်ထရာတန်းချိုင်းတော်ဆိုတဲ့စိတ်ဝင်စားပွဲရာအပိုင်း33မိုင်ကိုထောင်းလိုက်တင်ဆက်ပေးမှာဖြစ်ပါတယ်။ Subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါ။ဒါဆိုရင်တော့ဆက်လိုက်ပါတော့မယ်။ကျမကတော့ခိုင်ပါရှင်။အချိန်ကညာဦးပိုင်းအချိန်ကာလရောက်နေပြီ။တစားမုံလာကြီးရဲ့နီလာတော့မိုးမရွာတော့ပဲနဲ့နှင်းမုံနှင်းဖွဲတွေကြဆန်းစားပြူလာပြီးဖြစ်ပြီး။ဆောင်းရာတီရဲ့ရှေ့တော်ပြေးဖြစ်ရောက်လာလေးရှိတဲ့အေးအေးတက်ကလည်းဝင်ရောက်စားပြူလာပြီးဖြစ်ပြီး။တတော်တွင်မှာဖြစ်တဲ့အတွက်တရွက်တွေဘောကိုနှင်းဆက်တွေရကြဆန်းလာရတဖြောက်ဖြောက်တန်တွေကနေရာနှန်းကနေပေါ်ထွက်လာပြီး။ညာဦးပိုင်းကိုရောက်တော့လာထွက်လာပြီး။ဒါပေမဲ့တတော်ကြီးကစီးကထားတဲ့အတွက်ကြောင့်အလေးရောင်ကမြေဘောကိုတော်တော်နဲ့မရောက်နိုင်ပဲရှိနေတာ။စရက်ပေါ်မှာတော့ဆရာကြီးသူရစာဥပန်ကောင်ဥတီပါတို့ကပြိစိန်နေကြတယ်။ဆိုင်းလောင်နဲ့ဆိုင်းနောင်တို့ကဆောင်းကိုခေါင်းမွှေချုံကအိတ်နေကြပြီးဖြစ်ပြီးတယ်။ဇရက်ရှိမှရှိနေတဲ့ကျုံးမေကြီးတပင်အောင်မှာတော့နေမောင်နဲ့မဟုရာတို့နှစ်ယောက်မှအေးအေးဆေးဆေးပင်ထိုင်စကားပြောနေကြလေတယ်။ကျမအကူလိုက်လာလို့ဝမ်းသာမိပါတယ်။ဘလို့ကြောင့်လဲရင်အခုကိုငွေပြတဲ့ပွဲမှာစတွေ့ကြရသိနေတယ်လို့ပဲ။တနည်းအားမမြင်ဘူးတယ်လို့လည်းစိတ်ထဲမှာထင်နေမိတယ်လေ။သူမကပုံမွင့်လင်းလင်းပင်ပြောလေတော့တယ်။အမှန်တိုင်းပြောရမယ်ဆိုရင်ကျွန်တော်စိတ်ထဲမှာလေမဟုရောက်စတွေ့ကြတဲ့ကစိတ်ထဲမှာအဲ့လိုပဲထင်နေမိခဲ့တာပါအဲ့ဒါဘလို့ကြောင့်လဲရင်ဘဝဟောင်းတစ်ခုမှာတယောက်နဲ့တယောက်ရင်းနေနေတိခဲ့ပူတာကြောင့်ဖြစ်လိမ့်မယ်လို့ထင်နေလူပါဝင်တတ္တဝါတွေကကံကြိုးပေးတွေကြောင့်ဘဝတစ်ခုနဲ့တစ်ခုကူးပြောင်းကြတဲ့နေရာမှာကြာတာရှိတယ်လို့မျက်နာတွေလည်းရှိတာပဲလေမဟုရကခေါင်းညိတ်ပြလိုက်တော့တာဒီဘဝကနေနောက်ဘဝကိုကူးပြောင်းတာမြင်နေဆိုရင်တယောက်နဲ့တယောက်တွေ့လိုက်မြင်လိုက်တာနဲ့မှတ်မိနိုင်ကြပါတယ်ဒါဖြင့်ကျမတို့ကအရင်ဘဝတစ်ခုမှတွေ့ခဲ့ဆုံးခဲ့ဘူးတာကြောင့်ဖြစ်မှာပေါ့နော်။ဟုတ်မယ်လို့တော့ထင်ပါတယ်။ဘယ်ဘဝကဘလို့အကြောင်းကြောင့်ကူပြောင်းလာတယ်လဲဆိုတာမသိရပါပဲ။နေဆက်မှုရှိခဲ့တယ်ဆိုတော့လက်ခံရမှာပဲလေ။အဲအကြောင်းလေဒီလိုလုပ်တွေကိုအတူတူတွဲပြီးတော့လုပ်ခွင့်ရတယ်လို့ရောအကူကမထင်ဘူးလား။အခုလုပ်ပေးခွင့်ရတဲ့ကိစ္စတွေကတမန်မဟုတ်ပါဘူး။နှစ်ပေါင်းများစွာကလေးကဘဝတစ်ပါးရောက်နေကြတဲ့ပန်ထရာဘီယမနဲ့တက်ဆိုင်တဲ့ကုသိုလ်ကောင်းမှုတွေကိုလုပ်ပေးခွင့်ရတာဘဝစတစ်ခုခုဖြစ်ခဲ့လို့သာဖြစ်နိုင်မယ်လို့ထင်တယ်။ကျမအခုလိုဒီအကြောင်းတွေအောင်သိပြီးတော့မသိပါဘူး။ဒါပေမဲ့အခုလိုလုပ်ပေးခွင့်ရတာတော့စိတ်ထဲမှာတော်တော်ဝမ်းသာမိတယ်။ဒါကရာခဲ့တဲ့ခွင့်ရတစ်ခုပဲလေ။ကျွန်တော်လည်းစိတ်ထဲမှာဝမ်းသာနေမိပါတယ်။မဟုရာကသဘောကျစွာနဲ့တစ်ချက်ပြောင်းလိုက်တယ်။ညာဦးပိုင်းကျတော့လက်ရောင်ကတောပေါ်ကိုကြော်တက်လာတဲ့အတွက်အလင်းရောင်ပို့ပြီးတော့ရလာတာ။အေးအေးချက်ကလည်းပို့လာပြီးတရွက်၆တွေပေါ်ကိုကျနေတဲ့နှင်းဆက်ကျတဲ့နေရာလေးပို့ပြီးတော့များလာပြီ။အကူကငားတဲ့ကြီးဖျားကုန်းမှနေတာမလား။အဲ့ဒီမှာဘာလို့လုပ်တာလဲရင်ပန်းဆိုင်ပြီးတော့ပန်းရောက်တဲ့လုပ်ကိုလုပ်ပါတယ်။ကုသိုလ်လေးရဝမ်းလဲဝါတဲ့လုပ်မျိုးပဲနော်။မိသားစုတွေအတူနေတာတတော်များသလား။နေမောင်ကတစ်ချက်ပြောင်းလိုက်တယ်။မများပါဘူး။အဖေရဲ့မိရဲ့ညီတယောက်နဲ့ညီမလေးတယောက်ပဲရှိတာ။တခြားလူပုံမရှိသေးပါဘူး။ညီလေးကကျွန်တော်နဲ့ပန်းဆိုင်တဲ့လုပ်ကိုလုပ်ညီမလေးကပန်းရောက်နေ။ကျွန်တော်မိသားစုကစီးပွားရေးရမချမ်းသာကြပါမယ်။စိတ်တော်ချမ်းသာကြရလေ။လူဘဝမှာနေရတဲ့ခိုက်တံမှာဒီလိုဘဝမျိုးနဲ့နေကြတာကံကောင်းတာပေါ့လေ။ဘာဖြစ်လို့လဲရင်စီးပွားပစ္စည်းဥစ္စာတွေအများကြီးချမ်းသာပါရင်လည်းဒါပေမဲ့တနေ့နေ့မှစိတ်မချမ်းသာတဲ့ဘဝမျိုးနဲ့နေရမယ်ဆိုရင်တော့လူပြည့်ရစိုးဘယ်နဲ့မှလဲကျမကမချမ်းသာချင်နေပါစေစိတ်ချမ်းသာတဲ့ဘဝမျိုးနဲ့နေရတော့ပို့ပြီးတော့သဘောကျရဲ့လေဒါလို့ဖြင့်ကျွန်တော်တို့ပြန်ရင်အလဲလိုက်ခဲ့အောင်ပေါ့နော်ဟိုမှာပျော်တလောက်နေလို့ရပါတယ်အခုတော့ဘယ်တော့ပြန်မှမလို့လေဒီမှာဆောင်ရွက်ပေးရမယ့်ကိစ္စတွေပြီးရတဲ့ထီတော့နေကြမယ်လို့ထင်ပါတယ်ဘယ်လောက်ကြမယ်ဆိုတာတော့ပြောနိုင်သေးဘူးလေအခုလို့ဖိတ်ခေါ်တာကိုကျမကကျေးဇူးတင်ပါတယ်အစဉ်ပြေရဲဆိုရင်တော့လေနောက်တစ်ခေါက်ရောက်ချင်ရအောင်ပါပေါ့ဒီမောင်ကခေါင်းတစ်ချက်ညှိပြလိုက်တော့တယ်ဒီလိုစကားပြောဆိုနေစဉ်တော်ရဲမှာရှောက်လာတဲ့ခြေတံကြားရဲအတွက်လှည့်ကြည့်လိုက်ကြပြီခဏကြာတော့အမောင်ရည်တွင်းကနေလူသုံးယောက်ထွက်လာတယ်ရှေ့ဆုံးမှထွက်လာသူကအသက်ရွယ်ကြီးလာပြီဖြစ်တဲ့လူကြီးတဦးဖြစ်ကရှေ့ခေတ်ကဝတ်စားရီကိုဝေးရောင်းတစ်စောင်းထုံထားတယ်သူ့ရဲ့နာမည်ကဦးထိပ်ပါဖြစ်ပြီးအလဲမာလိုက်လာသူကပန်ထရာဘယင်မဖြစ်ပြီးရှေ့ခေတ်ကဘယင်မဝတ်တဲ့ဝတ်စားရီကိုဝတ်စင်ကတရပ်ဖူဆောင်းထားလိတော့တယ်အတန်းရွယ်ကိုခမ်းမန်းရခတ်တော့လေရုပ်စင်းအင်္ကာမှာစက်တီရှိတဲ့အတွင်မြင်မျိုးရှိပြီးတယ်။နောက်ကလိုက်လာတဲ့အမျိုးသမီးကအတော်တဲ့အရွယ်ရနေပြီဖြစ်တဲ့ရွှေနံကိုင်းလို့ခေါ်တဲ့ဘလူးမေတော်သားဖြစ်နေပြီးတော့တယ်။သူတို့ထွက်လာတော့နေမောင်နဲ့မဟုရာတို့ကနေရာကနေထားလိုက်တော့တာ။ဇရက်ပေါ်မှာပရိစိတ်နေကြတဲ့ဆရာကြီးသူရစာတို့၃ယောက်ကလည်းဇရက်ပေါ်ကနေအောက်ကိုဆင်လာကြပြီ။ဇရက်အောက်ကိုရောက်တော့မင်းမွေးနေရာမှာပဲရက်လိုက်ကြတော့တာ။သက်ဆိုင်သူတွေရောက်လာကြပြီထမရဲ့မှန်ပါတယ်အခုလိုရဝေးရနေတကူတကလာရောက်ပြီးတော့အကူညီပေးကြတာကိုကျေးဇူးတင်ပါတယ်။ကျုပ်တို့ကလည်းဒီလိုခွင့်ရင်းနဲ့လှုပ်ပေးခွင့်ရတာကိုပဲဝမ်းသာနေကြတာပါ။အခုရောက်လာတာဘယ်သူဘယ်ဝါတွေပါလဲ။
Siya ji Teresa ga mi lai do, Shema yan ni de Udaiba ga, taro name ri go pyo pya li do de. Kama bi, blo lo pi yam le sra da pyo pya ba. Di ma ha myai do re ma, she kan tou tan tar na so de niya tong ku shi de. Di nya be eri niya ri lai pya pi ba me. De lo pyo de twa, taro na lai yan pyan ja pi do de. Ni maung ne ma hu ya ro le lai ja ma phit pi ya, nga yaw phit pi de. Now do, Udaiba ro ga bi, she ga ne u saung pi ro kho twa li do de. Gang ma la yang shi de lu so do le nyet na bai ngo yang la bi phit de twa nia na ma amaw ye twi ga shi ni ja ra tu dong la gang lu twa ja de shi ga ni da ne mi dai ni ko kai saung tha ja de lu tong yaw du ga she ma be lan pya kho twa de twa akhet khe ma shi be ne naw ga ni lai ja ro de ai lu twa ni sin she ya ni twa ni ja de tu ri ga ti yaw ne ti yaw sa ga ta kho ma ma pyo ja de twa che tan ne to to twa de atan ni da paw twa ni ro de khyi ga tei pi lo we la da ma hoh ba de Siyaji Shia Gani, Anaupa, Kainenge Wide Niyao Yao De Kamaro, Adobe Jewene Shigan Hong Jagangu Dweza Yabi. Taka, Shigan Sure Jani Nao Yigan Mip Chabari. Talu Biyoga, Bantra Biyemaga Shigo Tala Biyenao, Lene De Si Wai Yala Ya, Kana Zemabi, Gan Drengu Yiri Wiyao La Biyo Bi Dwa Li Dori. Shi Bi Dwa Biyo Kana Zemabi, Zabi Ni Bao La Bi, Zabi Nza Gai Ni Le Buen La Zaga, La Ba Dende De Shigan Piku Yao Shi Dwa Li Dori. Every ye gangani, shego kai nenge widen yago sadwaya, tonwe pei bounty pong tare, ogu on the longo duyabi, dogdan lo damat hazare, bantra biyamago, mionan tare, ogu dapjabiri, biyamaga, lene de ta wiyanaya, mulam yen yare, mianguinga biagwe dwabi yena, shake layane bulo tare, ogu de longo duyabi, anata bubiyan santiraga, ogu re machine de, biyamaya yukanaoba, mianduinia zempiabiri, เนปเรซีดาจาเกบีဖြစ်တော်လေအယိုးစုဘွားကိုရောက်နေတဲ့အလောင်းမျိုးမဟုတ်ဘဲနဲ့မူလရောက်ခဏတိုင်းအိပ်ပျော်နေတဲ့ကဲတို့ပင်ရှိနေတာကိုတွေ့ကြရတော့တယ်တောက်တန်းလို့တတ်မှတ်ထားတဲ့ဥက္ကူအောင်ရှိတဲ့နေရာကနေဆက်လျှောက်သွားလိုက်ရခိုင်နှင်းငယ်ဝေတဲ့နေရာကိုရောက်တော့ရှက်လိုက်ကြပြီတော်လေအဲ့ဒီနေရာတဝိုင်းမှာဝါရော့တွေထူရက်စွာပေါက်နေကြပြီတာမုတ်တပွဲဖြစ်နေတဲ့နေရာတွေကိုတွေ့ရပြီ
Now the area ma, zero nga su bonalido re, alema shide zero ga, anenge bumyani bi, a yam piti tare seri lisuga, gurang bi zero lao da shibi re, apa ma shide belinko mama, zero de tatem piabi re, zero rima, bunori getare, damba ma shide a yan ziriga, shan on ziri, a shiba ma shide ziriga, shan bi ziri, nyapa ma shide a yan ziriga, shan yan ziri, an apa ma shide a yan ziriga, shan ga ziri, sarari pizabi, alenia ma dita go gwere, zero ye buene mega, shan bi nyaka, zero bin piabi re. Nimanuga, zero rigo, mulatini dai duyarega, a diti lao tibido karolai darora. Now do zero ri abogo, layoni toza labi. Simi danule lelabi, zizi dida, mountuda, pasi dida, kalao toda nule zala darore. Mashimina mabi, dorema ludorom ya tala zara. Shake it with sari wisen hazabi, latema, zabangai, the same bangai, the qua bangai rigo gaibi, piasi dirishima, galu buso zalidore. Simi amwina darani tonzadi, Daisy, Kangla, Mang, Pasi Rigo, Diduwa diga, Nita Bobio, Amya Jan Biwi Dari, The Rugo Diaraga, Tasamo Lama, Tasana Miton Puro, Senweni Dani, Duni Biori, Nado, Anama Yeni de Bantra Piamaga Biopiari, Tatano Ya Gudo Piede, Zidori Babi, Denonine, Dizidorigo, Akumiani, Mulatini Dai, Diabio, Debi Bubabi, Gamabi, Didona Tima, Luate Pisiri, Palu Yama Bali, အလုံးသမားတွေလည်းလုံမယ်လို့ထင်ပါတယ်။တလို့စရာကြီးသူတွေစားကပြောလိုက်တဲ့အခါဒီအတွက်တော့တင်းတို့အနေနဲ့စိတ်ပူစရာမရှိပါဘူး။လိုအပ်သလိုစိတ်ခိုင်းမှုအတွက်ဘယ်ရလုံးသမားတစ်စိတ်ပါဝင်အုပ်ဖို့ဝင်မယ်သူအင်္ဂလိပ်ဖော်ဆပ်ပေးမယ်သူတန်တဲတွေလုပ်ပေးမယ်ပပေးသမားစေရေးပေးဖို့ပစီသမားပါဝင်ပန်းတမောပညာတွေကပို့ပေးပါမယ်။ကောင်းပါပြီ။ဒါပြင်လိုအပ်သလိုတုံးဆွဲဖို့အတွက်ရွှေငွေတွေလည်
သာမပြီအလုံးစန္ဒရှိတဲ့အတိုင်းအချိန်မီပြီးအောင်လို့စူးစမ်းဆောင်ရွက်ပေးပါမယ်ဒီအတွက်ကျေးဇူးတင်ပါတယ်တင်တို့အတွက်လည်းအလိုရှိတာပြည့်စုံအောင်ဆောင်ရွက်ပေးပါမယ်ကောင်းပါပြီနောက်တော့ပန်ထရာဘီရင်မှရွှေနံကိုင်းဘလူးမေတော်နဲ့ဥဒိဘာတို့ကနေရာမှပြန်ထွက်သွားကြလိမ့်တော်တယ်သူတို့ထွက်သွားတော့ပတ်ဝန်းကျင်မှာဆော့ဆော့အမြင်တွေ့နေရတဲ့မြင်ကွင်းတွေပြောက်ွယ်သွားပြီးမူလချိန်တွေတိုင်းပြန်ဖြစ်သွားလိမ့်တော်တယ်
နေရာမှာအတန်းကြောင်ရက်နေကြပြီးတော့မှဈေးရရှိရာဘက်ကိုပြန်ခဲ့ကြတော့တာ။လာရောက်ကဥခေါဘော်ကိုရောက်နေပြီဖြစ်နေပြီးညအုပ်ပိုင်းချိန်ကျော်လာပြီဖြစ်ပေလို့တဲ့။နောက်တနေ့မနက်လေးနဲ့ချိန်မှာပဲပြင်ဆင်ဈေးရရှိရာတွေကိုပြင်ဆင်ဖျားပြက်တွေရှိတဲ့နေရာကိုသွားကြပြီးတော့တဲ့။အဲ့ဒီနေရာကိုရောက်တော့ဓာတ်ကိုစေကင်ထားကြတဲ့လူစယောက်ခန့်ကရက်ဆောင်နေတာကိုလှမ်းပြီးတော့မြင်ရတယ်။ဘယ်ရလူတွေလဲ။ကျွန်တော်တို့ရံမှုဖို့စောင့်နေကြတာများလား။ဆိုင်းလောင်ကနေမောင်လေးကိုကလေတာတူတူနဲ့ပြောလိုက်တယ်။စိတ်မပူပါနဲ့။သူတို့ကြည့်ရတာငါတို့ရံမှုဖို့စောင့်နေကြတဲ့ပုံဟုတ်မှမရဘူး။ဒီလိုပြောကရှေ့ကိုဆက်ရှောင်းလာလေးရမင်းမွေးကိုရောက်တော့ခေါင်းဆောင်လာတဲ့သူကရှေ့ကိုထွက်လာပြီးဦးခေါင်းကိုညွတ်ကအယုတ်သေးပေးလိုက်ပြီးတော့မှရှေးခါကပြောဆိုသုံးနှုန်းနဲ့လေတန်နဲ့ပြောလိုက်တော့တယ်။ကျွန်တော်နာမည်ကပနဝဖြစ်ပါတယ်ဒီအဖွဲ့ကိုခေါင်းဆောင်လာတဲ့သူဖြစ်ပါတယ်ဘားအတွက်ဒီနေရာရောက်နေရလဲရှေ့မှာရက်နေတဲ့ဆရာကြီးသူရိစာကမေးလိုက်တာဘယ်မှာရက်မိတ်တော်ကြောင့်ဆရာကြီးတို့ကိုအကူအညီပေးဖို့လာဆောင်နေကြတာပါကျွန်တော်တို့ခိုင်းချင်ရခိုင်းမှာစိတ်ခိုင်းသမျှမလင်ဟင်းအောင်လို့လုပ်ပေးပါမယ်ဒီလိုပြောဆိုကဦးကောင်းညွှန်လိုက်တော့နောက်မှာရက်နေကြတဲ့သူတွေကလည်းတပြန်နဲ့တည်းဦးကောင်းညွှန်ကြလေတော့တယ်သဘောအရောဖြင့်စိတ်ခိုင်းသမျှအားလုံးကိုလုပ်ပေးပါမယ်လို့ပြောလိုက်တဲ့သဘောသားဖြစ်ပေးတယ်ကောင်းပြီအခုလောလောဆယ်တော့ငါတို့တွေဘယ်နေရာမှာစက္ကန့်ချရင်အန်ရဲ့ကဲမလေးဆိုတာအရင်ပြောပြပေးပါပနဝဆိုတဲ့သူကအယုံခံကြည့်နေတဲ့ကဲတူအတန်ကြောင်မျက်စိကိုမေးငြိမ်သက်နေပြီးတော့မှပြောလေတယ်ဒီနေရာရဲ့မြေအောက်မှာဘုံမရတိုက်တွေရှိကြပါတယ်အမျိုးသမီးတယောက်လည်းပါလာတာဆိုတော့သူတို့ရှိတဲ့မြေပေါ်မှာနေထိုင်လို့မတင်တော့ပါဘူးမှန်ပါတယ်ဒီတော့ဘယ်နေရာမှာစက္ကန့်ချရင်တင့်လျော်မလဲဟိုဘက်နားမှာကုန်းတကုန်းရှိပါတယ်တပ်ပင်ရေးတွေကောင်းပြီးတော့မြေအောက်မှာလည်းဘာမှမရှိပါဘူးလိုက်ပို့ပေးပါမယ်ဒီလိုပြောကပနဝကပဲဥဆောင်ခေါ်သွားလိုက်တဲ့အတွက်နောက်ကနေလိုက်သွားကြတော့တာတနည်းအောင်ရောက်တော့ကုန်းတကုန်းကိုတွေ့ရပြီတိတ်ပြီးတော့မမြင်လာပဲနဲ့ပတ်ဝန်းကျင်တစ်ဝိုက်မှလည်းတက်ပင်ဝါပင်တွေကအုံမိုးထားတဲ့အတွက်အေးချမ်းမှုရှိပေးတယ်ဒါအပြင်မနေမွေးနေရမှလည်းအတော်တဲ့ကျဲဝင်တဲ့စမ်းချောင်းတစ်ချောင်းလည်းရှိနေပြန်လေရညစွာအဆင်ပြေတဲ့နေရာပင်ဖြစ်ပေးလေတော့တယ်အဲ့ဒီနေရာတစ်ဝိုက်မှရှိတဲ့ခြုံနဲ့ပိတ်ပောင်းတွေမလုံမကဲနဲ့တက်ပင်တွေကိုခုတ်ထွင်ကြတော့တာနေမောင်ဆိုင်းလောင်ဆိုင်းနောင်တို့ကဓာရီနဲ့ခုတ်ထွင်ကြတဲ့အခါပနဝကောင်းဆောင်တဲ့လူစယောက်တို့ကလည်းတက်ညီလက်ညီလှုပ်ကိုင်းပေးကြပြီသူတို့မှဓာနဲ့တက်ပင်ခုတ်ရံအတွက်အသုံးပြုတဲ့ကပ်ပါးကြီးတွေပါလာကြရာတိတ်မကြခင်မှာပဲအဲ့ဒီနေရာတစ်ဝိုက်မှာရှုပ်ထွေးနေတဲ့တက်ပင်ခြုံတွေတွေရှင်းလင်းသွားလိတော့တယ်ဒီနောက်ယာယီတဲတွေစောင့်လုပ်တဲ့အခါမှာလည်းသူတို့စင်ယောက်ကဝိုင်းကူပေးကြတော့တယ်တက်တိုင်တဲ့ဝါးတွေခုတ်ခြင်းဝကက်ရက်ပြီးတော့ကခြင်းမိုးကျင်းတွေကိုပြုတ်လုပေးရမနက်ပိုင်းမကြော်ခင်မှာပဲနေထိုင်စရာတဲတွေပြီးစီသွားလိမ့်ပြီးတရနှလုံးဖြစ်ပေးတယ်ဆရာကြီးသူရိစဥပန်ကောင်းတဲ့နေမောင်တို့ကတဲတလုံးမာနေကြတယ်ဥတီပဆိုင်းလောင်ဆိုင်းနောင်မဟုရာတို့ကတဲတလုံးမာနေကြတာနောက်တော့ဇေဒီဟောင်းနေရှိတဲ့နေရာတွေမှာဖုံးအုပ်ထားတဲ့တက်တော်ဝါတော်တွေနဲ့ခြုံနယ်ပိတ်ပောင်းတွေကိုရှင်းလင်းတုတ်တင်ကြလိတော့တယ်အဲ့ဒီအလုပ်တွေကိုလည်းပနဝကောင်းဆောင်တဲ့လူစယောက်ကပဲတက်ညီလက်ညီပြုတ်လုပ်ကြရနေမောင်တို့ပဲမဲမဲရရတိတ်ပြီးတော့မလုပ်ကြရပါစေနေလေဘက်ကိုရောက်တော့စားတော့ရံပြင်ဆင်ကြပြီးပနဝရုပ်ဖွဲ့ကိုခေါ်ကြွေးလိတော့တယ်။သူတော့၎င်းတို့ကအတူလာမစားဘဲနဲ့ထမင်းနဲ့ဟင်းတွေကိုအင်ဘတ်တွေနဲ့ထုတ်ယူသွားကတနေရာမှာတွားရောက်စားတောင်းနေကြတယ်။သူတို့ကြည့်ရတာတမျိုးပဲ။နေမောင်စကားကြတော့ဥပန်ကောင်းကသူတို့ကလူအစ်စ်တွေမှမဟုတ်တာဖန်ဆင်းထားတဲ့ရုပ်ခန္ဓာတွေပဲဒီလောက်တော့ရှိမှာပေါ့။သူတို့တွေအသက်ရှင်နေတဲ့ကာလတွေကိုပြန်ကြည့်မယ်ဆိုရင်နှစ်ပေါင်း1000ကျော်လောက်တောင်ရှိနေကြရောပေါ့လေ။တော့ထူးဆန်းတာပဲနော်။ငါတို့ကအတော့ထူးခြားစမ်းကြယ်လာတဲ့ဂမ်မီယာဆန်တဲ့နေမြေတဲ့ဦးတော်ရောက်နေမှာတော့ဒါမျိုးတွေတွေ့ရတာဗာများစမ်းတော့မှလည်းမောင်နေမောင်ရဲ့ဒါဖြင့်နောက်ထပ်ဒီထက်စမ်းကြယ်တာတွေလည်းတွေ့ရအောင်ပါပေါ့နော်ဒါအစပဲရှိသေးတာဆိုတော့နောက်ထပ်ဒီထက်စမ်းကြယ်တာတွေအများကြီးတွေ့ရကြုံရအောင်ပါပေါ့စောင့်တာကြည့်နေပါထမင်းစားတော့ပြီးတော့အလုဆက်လုပ်ကြနေတယ်လူကြီးတွေနဲ့မဟုရာကနားနေကြပြီးနေမောင်တို့၃ယောက်ကသာဝိုင်းဝန်းလုပ်ကင်ပေးကြတာသို့တော့တမန်မြသာဖြစ်ပြီးတယ်အဲ့ဒီကပနဝကပြောလေတယ်မောင်ရင်လေးပြန်မမှာတယ်အေးအေးသာနေပါဒါတွေကျုပ်တို့လုပ်ပေးပါမယ်ကုတူရကြလို့ပါအဲ့ဒီစကားကြားတဲ့အခါနေမောင်မှာအတော့ပင်စိတ်မကောင်းဖြစ်မိသွားတဲ့အတွက်တိတ်မလို့တော့ပဲနောက်ဆုတ်ပေးလိုက်တော့တာတကယ်တော့အเจ้าမျိုးမျိုးကြောင့်ပရာလောကဘုံဘွားကိုရောက်နေကြတဲ့သူတွေမှာတာရုခေါ်လို့အတွက်ပဲအခက်ခဲရှိနေကြပြီးရအခုကဲတို့ကုတူကောင်းမှုပြုလုပ်တဲ့ကိစ္စမှာပါဝင်ဆောင်ရွက်ခွင့်ရတဲ့ကိစ္စမှာအတော့ပင်ခရင်ကြပြီးတယ်ဒါကြောင့်ယခုကဲတို့လှုပ်ဆောင်ခွင့်ရတဲ့အချိန်မှာအာကျုံမှန်တက်လောက်ကိုင်းနေကြကျင်တာဖြစ်ပေးလို့တယ်ညနေပိုင်းချိန်ကိုရောက်တော့ခြုံနယ်ပိတ်ပောင်းနေတဲ့တက်ပင်ဝါပင်တွေကိုရှင်းလင်းပြီးသွားပြီဖြစ်ပြီးရပြုတ်ပြတ်နေတဲ့ဇေဒီယောင်ငါးစုတို့ရဲ့ကုန်းတော်တွေအသေးသေးပေါ်လာပြီးတော့တယ်။နေဝင်ခန်းလေးချိန်ကိုရောက်တော့ပနဝါကမင်းမွေးမှလာရပြီးတော့ပြောလေတယ်။ဆရာကြီးခြုံနယ်တွေတော့ရှင်းလင်းပြီပါပြီ။ကျွန်တော်တို့ပြန်မာတော့မယ်။ဘာများမှဆရာရှိပါသေးလဲ။မနက်ဖြန်မှလုပ်ငန်းစတင်မှဖြစ်လို့အလုံးနဲ့သက်ဆိုင်တဲ့လုပ်ကင်ပေးမဲ့သူတွေကတဘာနဲ့ခေါ်လာခဲ့ပြီပါ။ကောင်းပါပြီ။
မနာလဲနာနဲ့အစင်တင်ရောက်ရပါစီမယ်။ဒါလို့ပြောဆိုကဥကောင်းကိုညှုပ်ပြီးတော့နှုတ်ဆက်ပြီးအာလုံတော်ဒရင့်ကိုပြန်ဝင်သွားလိတော့တယ်။ညာဦးပိုင်းချိန်ကိုရောက်တဲ့ချိန်မှာနိုင်ချိန်တက်မှတ်တဲ့နေရာမှာအတုံးပြူတဲ့ဗဟုစီတန်တက်တဲ့ကိုကြာကြာရပြီ။နောက်တော့ဥဒိဘဆိုတဲ့လူကြီးရောက်လာပြီ။နောက်မှလည်းဓားကင်ထားတဲ့ရဲမနှစ်ဦးပါလာတယ်။သူနဲ့တူအထုပ်တထုပ်လည်းပါလာတာ။ဘယင်မစေခိုင်းလို့လာရခြင်းဖြစ်ပါတယ်။ဒီထုပ်ထဲမှာမိတ်ဆွေကြီးတို့လို့ရအတုံးပြူဖို့အတွက်ရွှေငွေရနာပစ္စည်းတွေပါပါတယ်။ဈေးတော်တွေပနတ်ချပြီဆိုရင်ဘယင်မကိုယ်တိုင်ကြွလာပြီးတော့သူ့လည်းနဲ့ပနတ်ချမယ်ဆိုရလေအမှားတော့ပါလိုက်ပါတယ်။ကောင်းပါပြီ။ရွှေငွေရနာတွေတော့ဖျားတယ်တဲ့ခါမှလိုရသုံးပေးပါမယ်။ကောင်းပါပြီ။ထထကျုပ်တို့ပို့တာပေးတဲ့မြစ်တာနဲ့အများတန်းဝေတာတွေရောရကြပါရဲ့လားရရှိပါတယ်ဒေထွတ်မိတ်ဆွေကြီးတို့ကျေးဇူးတင်ပါပြီ။အဲလိုပြောဆိုကဥဒိဘတို့လည်းပြန်သွားကြလိတော့တယ်။သူတို့ပြန်သွားတော့မှဥပကောင်ကမေးလိတယ်။ဆရာကြီးဇေရီကပျက်စီးသွားခဲ့တာနှစ်ပေါင်းတော်ကြပြီဆိုတော့နေရာမှာအုပ်ချုပ်အုပ်ပဲ့တွေပဲကျန်တော့တယ်။နှစ်ပေါင်းတစ်ထောင်ကျောင်းလောက်ကကျန်ခဲ့တဲ့ပုံစံတွေရအောင်လို့ဘလို့ပြန်ပြီးတော့တင်ပါတော့။ဒီစကားကြတော့တစ်ချက်ပြောလိုက်တော့တယ်။အဲလောက်လည်းစိတ်ပူမနေပါနဲ့ဥပကောင်ရဲ့သူတို့ကအလုံးစီစဉ်ထားပြီးသားပါဘယမကိုယ်တိုင်ပနတ်လာချပေးမှာတော့ပုံစံအတွက်စိတ်ပူနေစရာလိုသေးလို့လားဗျာဒီစကားကြတော့မှဥပန်ကောင်လည်းစိတ်အေးသွားပြီးတော့တယ်အဲဒီညကတော်ရဲမှာအသက်ရွှေပြောင်းလာကြတဲ့နေရာတွေမှာအနောက်ရှက်ကင်းစွာနဲ့ကောင်းမွန်စွာနေကြတော့တယ်နောက်တနေ့မနက်ပိုင်းခြေလောက်မှာတော့စေတီးတန်မောင်ထုတန်လိုအတန်တွေကိုစတင်ပြီးတော့တည်တည်ကြာရပြီမရှိမနာပါပဲတော်ရဲမှာလူတန်တွေကိုကြာရလိတော့တယ်ခဏကြာတော့ပနတ်ဝကပဲရှိတ်ကနေဦးဆောင်လာခြင်းဖြစ်ပြီးတယ်လူ30ခန့်ရောက်လာခြင်းဖြစ်ပြီးတယ်။အားလုံးကကရောင်းကြိုက်ထားကြပြီးဖြင့်ချင်အင်ဂျီတွေကိုဝစ်ဆင်ထားကြတာ။လက်ထဲမှာလည်းအလုံးလုံးရမှာအသုံးပြုတဲ့ပစ္စည်းကရိယာပေါင်းစုံတို့ပါလာကြတော့တယ်။ဆရာကြီးနဲ့ဥပန်ကောင်းတို့ကတဲရှိတ်ကိုထွက်သွားကြတဲ့အခါမှာပနဝကပြောလိတယ်။ဆရာကြီးအလုံးလုံးပြိမဲ့သူတွေကိုအားလုံးခေါ်ဆောင်လာခဲ့ပါပြီ။ဆရာကြီးစီစဉ်ထားသလိုလိုအပ်တာကိုစီခိုင်းပါ။လောလောဆယ်ဖျားပြက်တွေရှိတဲ့နေရာကိုယာစမတ်တွေနဲ့ကာရမယ်။ပနဝကခေါင်းကြီးပြလိတော့တယ်။အခုလောလောဆယ်အုတ်တွေမြများရဖို့လိုတယ်။ဒီအတွက်တော့ဘာမှမပူပါနဲ့။ညာရင်းချုပ်လွယ်တဲ့အုတ်ရည်တွေရအောင်လို့ဖုတ်ပေးပါမယ်။ဒီနေရာတွေမှာအုတ်ဖုတ်လို့ရတဲ့ရှင်စည်းမြေတွေမရနိုင်ဘူးလေ။ကန်းနဲ့လေဝေတော့ရှင်စည်းမြေကိုဘယ်ရရမှာတော့။ဆရာကြီးကလူကြီးပြပြီးစိတ်ပူပန်စွာနဲ့မေးလိုက်တော့ပနဝကသဘောကျစွာနဲ့တစ်ချက်ပြုံးလိုက်ပြီးတော့မှပြန်ပြောလိုက်တော့တယ်။ဒီအတွက်တော့စိတ်မပူပါနဲ့ဆရာကြီး။ဒီတော်ကြီးထဲမှာရှင်စည်းမြေရနိုင်တဲ့နေရာမရှိပါဘူး။ဒီတော့မြေအောက်မှာရှိတဲ့ရှင်စည်းမြေကိုပဲတွူးယူမှာပါ။ဒီနေရာမှာမြေယာလေးတက်ရှိပါတယ်။အပေါ်ရန်ကသစ်ဆွေးမြေ၊အလင်းမသဲမြေ၊အောက်မှာကြောက်သားမြေရှိပါတယ်။အဲ့ဒီကြောက်သားမြေကိုဖောက်ပြီးတော့တူးယူလိုက်မယ်ဆိုရင်တော့ဘယ်နေရာမှမမရနိုင်တဲ့သဘာဝရှင်စည်းမြေကိုရနိုင်တယ်လေ။ဒီစကားကြတော့နေမောင်းစိတ်ထဲမှာတော်တော်လေးကိုအာအာတင်သွားလိတော့တယ်။မြေတလားကျဲမှာရှိတဲ့ဒုတိယမနေလာပါစေ။မြေသုံးတက်ထဲမှာကြောက်သားမြေလည်းပါနေပြီးဟာတမန်အားဖြင့်ဘလို့မှတူးလို့မရနိုင်တဲ့အခြေအနေပင်ဖြစ်ပြီးတယ်။တို့တော့ပနဝဆိုတဲ့သူကရှင်စည်းမြေထုတ်ယူမဲ့အစီအစဉ်တွေကိုအေးအေးဆေးဆေးပင်ပြောပြနေလေတယ်။ကောင်းပြီလေဘလို့နည်းနယ်ပဲဖြစ်ပါစေအုတ်တရူတာရအောင်ဖုတ်ပေးပါ။ကောင်းပါပြီ။ဒီလိုပြောကပနဝဆိုတဲ့လူကသူ့ရဲ့လူတချို့ကိုခေါ်အဲ့ဒီနေရာမှာထွက်သွားလိတော့တယ်။တချို့ကတော့ဆရာကြီးမှကြားထားတဲ့အတိုင်းဖျားခုံးတွေရှိတဲ့နေရာတစ်ဝိုက်မှာဝါးတွေခုတ်ယူပြီးယာစမတ်တွေရေလုံနေကြပြီ။နောက်တော့ဥပန်ကောင်ကနေမောင်းကိုခေါ်ကဖျားခုံးနေရှိတဲ့နေရာဘက်ကိုထွက်လာပြီးလူအပ်တာတွေကိုဝိုင်းဝန်းလုကိုင်းပေးကြလိတော့တယ်။ဇေယီလေးစုရှိတဲ့ကုန်းနေရာတွေမှာကျိုးပဲ့နေတဲ့အုတ်ခဲအပိုင်းစားတွေကိုသာတွေ့ကြရပြီးတခြားဘာမှမတွေ့တော့ပါစေ။တချို့နေရာတွေမှာဖျားရဲ့အောက်ခံပလင်ထိကျန်နေသေးတယ်။အုတ်ချက်ကြီးတွေကအခုမျက်မှောက်ကာလမှာအသုံးပြုနေကြတဲ့အုတ်ချက်တွေနဲ့မတူဘူး။အလျားအနံဒုတဲ့ကြီးတဲ့ရှေးခက်ကအသုံးပြုကြတဲ့အုတ်ချက်ကြီးတွေသာဖြစ်ပြီးတယ်။ဥပန်ကောင်ကရက်ပေးတဲ့ရာစမတ်တွေကိုစနေတစဖြစ်စေရန်နေမောင်ကိုခိုင်းတဲ့အတွက်နေမောင်ကလှုပ်ပေးလိတော့တယ်။ရာစမတ်ရက်ပေးတဲ့သူတွေကကာယံတဲ့အလုပ်ကိုသာပြီးတော့မလုပ်ကြပါစေ။ဘာလို့လဲဆိုရင်တော့လူတွေအတွက်ကရာစမတ်ကာယံထားတာမှားပါကပြဿနာမရှိတော့လေပရာလောကသားတွေအတွက်ကတော့ရာစမတ်ကာယံတာမှားပြီးဆိုပါကပြန်မထွက်နိုင်တဲ့အတွက်ကြောင့်သာဖြစ်ပေတယ်။သူတို့အလုံးလုံးနေစဉ်တနေရာမှာအလုံးလုံးနေအတန်တွေကြားနေရသလိုမိကုံးငွေတွေလည်းထွက်လာပြီးတမန်ချင်းနေဆိုရင်တော့ဒီချင်းလောက်ကြပါကမြေတူးရင်ပြင်ဆင်နေရုံတော့သာရှိနေသေးမှာဖြစ်တော့လေတကယ်လို့သာအဲ့ဒီနေရာကိုတွားကြည့်ခင်ရမယ်ဆိုပါကဘလို့ချင်းနေရောက်နေမလဲဆိုတာကြိုတင်ပြီးတော့မသိကြပါစေ။အဖသူတို့ဒီလောက်ဆိုရင်မြေတူးတဲ့ဆက်လောက်တော့ရှိရောပေါ့နော်။အော့ကတော်တော်များဖုတ်ရမှာဆိုတော့ရက်တော်ကြမှာပဲပြီးမယ်ထင်ပါတယ်နော်။မင်းစိတ်ထဲမှာဒီလိုထင်နေလို့လား။တကယ်လို့သာအဲ့ဒီနေရာကိုတွားကြည့်မယ်ဆိုရင်ဖောက်ထားပြီးသားအုပ်ချက်တွေအများကြီးပုံထားတာတွေ့ရမှာပေါ့။အဲ့ဒါဘလို့လုပ်တာလဲရေ။သူတို့မှရှိတဲ့ကမာစိတ်တွေဆွနဲ့လောက်ကြတာပေါ့ကွာဒီလိုလုံးနိုင်ပါရဲ့နဲ့
ဆေးရော်ရီကိုမူလချင်းနေတိုင်းပြန်ဖြစ်အောင်လို့ဖန်ဆင်းလို့ရောမရနိုင်ဘူးလား။ကမ္ဘာဆိုင်တဲ့ကိုရှိပေမဲ့ဖျားနဲ့တက်ဆိုင်လာရီတော့ဖန်ဆင်းလို့မရဘူးလေ။ဒါကြောင့်ဖျားနဲ့တက်ဆိုင်လာပြီဆိုရင်တော့လုပ်ပေးနိုင်တဲ့သူတွေအခုညတောင်းကြရတာဖြစ်တယ်။အဲရောမနေမောင်လေးတဘောပေါတာလီတော်ရီမျက်စွာဖျားပရိနိဗ္ဗာန်ပြုတော်မူပြီးရနာကပေါ်ပေါက်လာတယ်။ရှေဥပါကုဒ္ဒရဟန္တာကမာန
ကမ္ဘာစိတ်တည်ရှိတဲ့ပုံကိုယ်တွေကဗုဒ္ဓနဲ့သက်ဆိုင်တဲ့အရာတွေကိုတိတ်တိတ်တကူနဲ့ဖန်ဆင်းတဲ့အခါမှားရွေးမယ်ဆိုတာကအပြည့်အဝခံရတာတွေကိုကြောင်ရုံနဲ့အတွက်ကိုယ်တိုင်မဆောင်ရွက်ဝင်ကြချင်တာဖြစ်ပေတယ်။မိမောင်ကအခုလိုကဲတော့ကိုယ်တိုင်ဆောင်ရွက်ပေးခွင့်ရတာတွေကိုသူ့ရဲ့စိတ်ထဲမှာကျေနပ်နေမိပေတော့တယ်။အုပ်ဖုံးနေတဲ့နေရာဘက်ကနေတညာလုံးလူတန်းတူတန်းအလုံးလုံးနေတဲ့အတန်တွေကိုစူစူညံ့ညံ့ကြားနေကြရတာ။အဲဒီတန်တွေကြောင့်သူတို့ဖွဲ့လည်းမအိတ်ကြပဲနဲ့စကားပြောဆိုနေကြတယ်။ဆရာကြီးသူတို့ကတညလုံးမိတ်ဖဲနဲ့အဲ့လိုပဲလုပ်နေကြမှာလားဆိုင်းလောင်ကလူငယ်ဖြစ်တဲ့အတွက်စိတ်ဝင်စားစွာနဲ့မိလိုက်တယ်လုံမှာပေါ့သူတို့ကအိတ်ဖို့မလိုဘူးလေကုသိုလ်ရဖို့ပဲလိုတာဘလို့ကုသိုလ်ရတာလဲဆရာကြီးရဲ့ဈေးရီတွေဖို့အတွက်အုပ်ဖို့ပေးနေကြတာဆိုတော့ကုသိုလ်မရပဲရှိပါမလားဈေးတော်တွေပေးလို့အများတန်းဝေးပေးလာဝင်ဆိုရင်တော့အခုဒီတော်ထဲမှာရှိတဲ့မကျွတ်မလွတ်ကြသေးတဲ့ပရလောကတော်တော်များများကျွတ်လွတ်ခွင့်ရကြမှာပဲလေဒါကြောင့်အားထက်တရလုပ်နေကြတာပေါ့အဲလိုပြောတော့မှဆိုင်းလောင်နဲ့ဆိုင်းလောင်တို့နှစ်ယောက်မှလည်းသဘောပေါက်သွားကြလေတော့တယ်။နောက်တနေ့မနက်ပိုင်းချိန်ကိုရောက်တော့ပနဝါရောက်လာပြီးတော့ပြောလေတယ်။ဆရာကြီးဖျားတယ်ဖို့အတွက်အုတ်ချက်တွေဖုတ်ထားပြပါပြီ။ဆရာကြီးတို့လာကြည့်လို့ရပါပြီ။အဲလိုလာပြောတဲ့အတွက်မိမဥပန်ကဥတီပါနဲ့ဆရာကြီးသူရိစားတို့လေးယောက်လိုက်သွားကြလေတော့တယ်။သူတို့စခန်းချတဲ့နေရာနဲ့မဝေးလာတဲ့နေရာမှာဘယ်ချိန်ကပြုတ်လောက်ထားမှမသိတဲ့အုပ်ဖို့ရမှာအတုံးပြူတဲ့အုပ်ဖို့ကြီးတွေကိုအစီအရေးတွေ့ရပြီးတော့တယ်။တချို့မှာမိကုံးငွေတွေထွက်နေစေပင်ရှိသေးတယ်။တနေရာမှာစုပုံထားတဲ့အုတ်ချပုံကြီးတွေကိုတွေ့ရပြီးအုတ်ပုံကြီးတွေမှာလေးငါးပုံရှိနေပြီးအရေအတွက်ကလည်းအတော်များများပြီးတယ်။ဒါအပြင်အုတ်ချကြီးတွေမှာရှေးခက်ကအသုံးပြုတဲ့အုတ်ချမျိုးဖြစ်နေပြီးအလျားကတပေခွဲလောက်ရှိတာအနံကတပေလောက်ရှိပြီးတယ်။ဗျာကျေကတပေခန့်ကျေကဒုက6လက်မခန့်ထူပြီးတယ်။အရင်ဘက်ကကပြီးအပြားဘက်ကအနေငယ်ရှုံးနေတဲ့ပုံမှန်တရမျိုးဖြစ်ကအုတ်တစ်ချက်ကိုပင်အတော်ပင်မယူရပြီးတော့မယ်။အုတ်ချတွေကပြေဆုံးလောက်ပြီးထင်ပါတယ်။တထက်ပနတ်ချပီယာနဲ့ဈေးတဲဖို့စတော့မှာဆိုတော့ပယံလက်သမားတွေပတ်သမောပညာရှင်တွေရောရှိကြရဲ့လား။ရှိပါလေဆရာကြီး။ဘေတနုံးမြို့ကြီးတဲတုံးကတာဝန်ယူဆောင်ရွက်ပေးခဲ့ကြတဲ့ပယံလက်သမားပတ်သမောပညာရှင်တွေဒီမှာရှိကြရဲ့လေ။ဆရာကြီးကစိတ်မကောင်းစွာနဲ့ခေါင်းတစ်ချက်ငြိမ်ပြလိုက်တော့တယ်။ဒါဖြင့်အခုအုပ်ဖုပ်ပေးတဲ့အဖွဲ့ရီရောမူလဘေတနုံးမြို့တဲခဲ့စဉ်ကလုတ်ခဲ့ကြတဲ့အလုပ်သမားတွေလား။မှန်ပါတယ်။ဘေတနုံမြို့တော်ကြီးကိုစတင်တည်ထောင်တဲ့အချိန်ကာလမှာတက္ကရတရားဝန်ကျင်သာရှိနေသေးတဲ့အချိန်ကာလဖြစ်နေပြီးဒုရပမင်းလက်ချက်ကြောင့်ပြည့်စည်ခဲ့တဲ့ကာလမှာတက္ကရ108ခုနှစ်ပင်ဖြစ်ပြီးတယ်။အခုမြန်မာကာလနဲ့ပြန်တွက်မယ်ဆိုပါကနှစ်ပေါင်း1000ကျော်လောက်ကြာမြင့်ခဲ့ပြီးပြီ။အဲဒီအချိန်လောက်ကြာသည့်အထိမိမိတို့အရှင်သခင်ရဲ့တာဝန်တွေကိုမကျွတ်မလွတ်တဲ့ဘဝနဲ့ဆက်လက်ထမ်းဆောင်နေရသည်မှာအလုံးကိုတနာစရာဖြစ်သလိုစိတ်မကောင်းစရာလည်းဖြစ်ပြီးတယ်။ဒါဖြင့်အင်္ဂရေအတွက်အချိန်မီစီမံပေးနိုင်မယ်ပဲသူတွေရောရှိသလားရှိပါတယ်ဖျားတဲ့တဲ့အခါမှာရှေးခက်ကအသုံးပြုခဲ့ကြတဲ့တဘာဝအင်္ဂရီဖော်ဆန်နည်းတွေကိုပဲအသုံးပြုကြမှာပါကောင်းပြီညဘက်ရောက်ပြီဆိုရင်ဘယံမနဲ့တွေ့ပြီးတော့ပနတ်ချမဲ့အချိန်ကိုရွေးချယ်ပြီးလို့ပနတ်ချပြီးပြီဆိုရင်ဖျားတဲ့တဲ့ကိစ္စတွေစတင်တော့မှဖြစ်လို့အစံသက်သာစောင့်နေပါကောင်းပါပြီဒီလိုပြောကပနတ်ဝလည်းတော်ရဲကိုပြန်ဝင်သွားလေတော့တယ်ညဦးပိုင်းချိန်ကိုရောက်တော့ဘယံမကြွရောက်လာပြီရွှေနံကိုင်ဘလူးမေတော့ဥဒိဘတို့ပြင်နောက်လိုက်နောက်ပါတချို့လဲပါလာကြတာသူတို့နဲ့တူစီမီးတိုင်တွေပါပါလာတဲ့အတွက်ပတ်ဝန်းကျင်တခုလုံးအလင်းရောင်ရနေပြီးတော့တယ်ဘယ်ချိန်ခါမှပနတ်တော်ချမှာပါလေတစားမုံးလားဖြစ်တဲ့အတွက်ဒီညစက်တိကနက်ခတ်ဆန်းရှင်နဲ့အခုညမှာပဲပနတ်တော်ချမှာပါဆရာကြီးကောင်းပါပြီရွှေပနတ်တော်ငွေပနတ်တော်နဲ့ရွှေအုပ်ချက်ငွေအုပ်ချက်တွေလဲတပါးနဲ့ယူဆောင်လာခဲ့ပါပြီဒီလိုပြောတဲ့အတွက်ဆရာကြီးသူရိစာဥဝံကဥတီပါနဲ့မိမောင်တို့လေးယောက်ကလိုအပ်တဲ့ပစ္စည်းတွေကိုပါတဘာတဲ့ယူဆောင်ရန်ပြင်ကြပြီးမဟူရတို့ကနေရာမှာပဲနေခဲ့ကြတာအဲရိကဥတီပါကမဟူရကိုလက်ညှိုးထိုးပြပြီးတော့ပြောလိုက်တယ်သူ့ကိုပါခေါ်ခဲ့ပါဒီလိုပြောလိုက်ရာမဟူရပါလိုက်ခွင့်ရတဲ့အတွက်များစွာစိတ်သက်သာရရသွားဟန်ရှိပြီးတယ်နောက်တော့ဇေဒီပြတ်တွေရှိတဲ့နေရာဘက်ကိုဘယံဝါကပင်ရှေ့ကနေဦးဆောင်သွားလိုက်ရာကျန်လူတွေကနောက်ကနေလိုက်ကြပြီးကောင်းကင်မှာတစားမုံလာပြင်းနေညရဲ့လာရောင်ကအရှိတ်ကောင်းကင်ပြင်ပေါ်ကိုစတင်ပေါ်ထစွာပြူလာပြီးဖြစ်ပြီးတစားမုံလာဟာဆိုရင်တော့ပြိဆာရာတီဖြစ်ပြီးတတိကနက်ခတ်ဆန်းရှင်နေတစားမုံရာတီပွင့်နေပန်းမှာခဝဲပန်းဖြစ်ပြီးဒါကြောင့်ကင်းဝင်မင်းကြီးက
ဒဇာမုံပြိဿာကြက်တီကရာဝါရှိန်လိုဖြူခဝဲပွင့်ချိန်ခင်ကတဲ့ရွှေအိမ်ပိုင်သည့်ဆိုဒီလိုမျိုးဖွဲ့ဆိုခဲ့ခြင်းဖြစ်ပြီးတယ်ဒဇာမုံလာမှာထွက်တယ်လာမှာကဘာနဲ့အနည်းဆုံးနေရာမှာရှိတဲ့အတွက်လာပြညမှာတွေ့ရတယ်လာမှာခါတိုင်းတွေ့ရခြင်းတွေတက်ပို့ပြီးတော့ကြည့်နေခြင်းဖြစ်ပြီးတယ်ဒဇာမုံလာပြေကျော်တရနေ့ညမှာ12လရာသီမှာရပ်ပေါင်း365ရက်ရှိရာကနေထူးထူးခြားခြားတရထဲသာရှိတဲ့စေပေါင်းခါတဲ့ညသာဖြစ်ပြီးတယ်။အဲဒီညမှာပွင့်တဲ့မယ်ဇလီအဖူးပွင့်တွေကိုစားသုံးမယ်ဆိုပါကစေပေါင်းခါနေတဲ့အတွက်ယောဂတွေကိုပျောက်ကင်းချမ်းသာရာရနိုင်ကြပြီးတယ်။ညအချိန်ဖြစ်တော့လေထွန်းလင်းတောက်ပါနေရဲ့လရောင်ကအားကောင်းနေတဲ့အတွက်နေ့ဘက်အချိန်ကကဲ့သို့ပင်မြင်ရပြီးတော့တယ်။ဖျားစီရီဟောင်းတွေရှိတဲ့ကုန်းတော်တဝိုင်းမှာလေတပ်ပင်ရည်တွေရှင်းလင်းထားတဲ့အတွက်လရောင်ကထိုးကြနေတာ။အဲဒီနေရာရောက်တော့ဦးဒိဘာကအချိန်ခါကိုတွက်ချက်ပြီးပနတ်ချတဲ့အချိန်ခါကိုဘယံမကိုရှောက်တင်လိုက်တော့တယ်ပနတ်ချတဲ့အခါမှာသူတို့အသိယူဆောင်လာတယ်ရွှေတိုင်ငွေတိုင်ရွှေပနတ်ငွေပနတ်ရွှေအုပ်ငွေအုပ်အစစ်တွေကိုအသုံးပြုလေတော့တယ်ပန်ထရာဘယံမကိုတိုင်တေးတေးချာချာကြည့်ရှုပြီးတော့မှပနတ်တိုင်ကိုရိုက်လေတယ်အဓိကစေရတော်ဖြစ်တဲ့ရံပြေငိမ့်ကစေရတော်ကိုဘယံမကိုတော်တိုင်ပနတ်ချရွှေနံကင်ဘလူးမေတော်ဦးဒိဘာဆရာကြီးတူရဲစာတို့ကနဗိမအကူညီပေးကြရတော့နောက်တော့ရံအောင်စီရီ၊ရံပြေစီရီ၊ရံငိမ့်စီရီ၊ရံကာစီရီစတဲ့အရန်စီရီလေးစုတို့ကိုပနတ်ချရမှာတော့ဥပံကောင်ဥတီပါနေမောင်နဲ့မဟူရတို့ပါပါဝင်ဆောင်ရွက်ခွင့်ပေးရလေတော့တယ်။အဲလိုပနတ်ချနေစမှာပဲမဟူရမျက်နာပေါ်ကိုမျက်ရည်တွေစီကြနေတယ်ဆိုတာသူမရဲ့အနာမှာရှိနေတဲ့နေမောင်ကသတိပြုမိလေတော့တယ်။စေတော်အားလုံးပနတ်ချပြီးတဲ့အခါမှာတော့ရံပြေငိမ့်ကစေတော်ရဲ့ဗဟုဇ္ဇနေရာမှာရွှေဥငွေကိုအပါဝင်ရတနာ9ပါးလုံးနဲ့ပြုတ်လုထားတဲ့အုတ်ချက်တွေကိုစီချပြီးအလဲတွင်တဲ့ကိုရွှေငွေကြောက်တန်ရတနာတွေထည့်ထာဝနာပေးလိုက်တော့တယ်။ဒီနောက်တန်ထရာဘယံမကလက်အုပ်ချီအတန်ကြောင်ဆုတောင်းမှုတွေပြုနေတော့တာ။အဲဒီအချိန်မှာပတ်ဝန်းကျင်တကူလုံးတိတ်ဆိတ်ငြိမ်သက်လျက်ရှင်နေပြီးတော့တယ်။ဆုတောင်းမှုတွေပြုတ်လုချင်ပြီးပြီဆိုတာနဲ့နေရာကနေထားလိုက်တော့ဥဒိဘကအချက်ပြလိုက်ရာစေတော်ရွှေနဲ့အတန်ခရူတဲမုတ်တဲ့တန်ကျေးစီမောင်ဖားစီတီးတန်တွေကိုတပြိုင်နက်ထဲထွက်ပေါ်လာလိတော့တယ်။အဲလိုကဲတို့တပြိုင်နက်ထဲတီးမုံလိုက်တဲ့အတန်တွေကြားတဲ့အခါစက်သေးမွေးညင်းတွေထလာသည်ထိစိတ်ထဲမှာခံစားကြရတော့တာ။နောက်တော့အောင်မီအောင်မီအောင်မီဆိုပြီးကျွေးကြော်တန်တွေပေါ်ထွက်လာပြီးတော့တယ်။ဇေယောင်တွေပနတ်ချတဲ့အလုံးမှာအောင်မြင်စွာပြီးမြောက်ခဲ့လေပြီ။အချိန်ကလည်းလာမုံတဲတဲ့အချိန်ကိုတော့ရောက်နေပြီ။အလေးရောက်ကပုံမှုအားကောင်းလာတယ်လို့အေးအေးတက်ကလည်းအတော်ဝင်များလာပြီ။နောက်တော့ဘယံမဦးဆောင်လာတဲ့အဖွဲကပြန်သွားတဲ့အတွက်နေမောင်တို့လည်းစက္ကန့်ချရာနေရာစီကိုပြန်လာကြတော့တာဒီလိုပြန်လာစဉ်နေမောင်ကမဟူရကိုမေးလေတယ်မဟူရပနတ်ချတော်ကဘာလို့မျက်ရည်ကျတာလဲဘာကြောင့်မှန်းတော့ကျွန်မလည်းမသိပါဘူးလေပနတ်ချနေရင်လည်းစိတ်ထဲမှာဝမ်းနေတယ်လို့ဖြစ်လာလို့မျက်ရည်ကျမိတာပါဘဝဟောင်းကတတ်ဆိုင်တာတွေကိုသတိပြန်လို့ဖြစ်မှာပေါ့နေမောင်ကသူ့ရဲ့ထင်မြင်ချက်ကိုပြောလေတော့တယ်အဲရိခာမဟူရကပြန်မေးလေတော့တယ်အခုရောစိတ်ထဲမှာဘလို့ခံစားရတယ်ရေကျွန်တော်စိတ်ထဲမှာတော့ကြုံတော့ကြုံကေဒီလိုပနတ်ချတဲ့နေရာမှာပါဝင်ခွင့်ရတဲ့အတွက်အတော့ဝမ်းသာမိပါတယ်ဒီတိုင်းဆိုရင်ဒီညဒီနေရာမှာအတူတူပနတ်ချခွင့်ရတဲ့သူတွေကပန်ထရာဘီယမနဲ့ဘဝဆက်ရှိကြတဲ့သူတွေဖြစ်မှာပေါ့နော်ဒါကိုကျွန်တော်အနေနဲ့တိတ်တိတ်ချာချာမသိပေမဲ့မဟုရပြောတာဖြစ်နိုင်စရာရှိပါတယ်တာမန်ဆိုရင်တော့ဒီခွင့်ရဖို့မဆိုထားနဲ့ဒီနေရာတော်မှာလာခွင့်ရမှာမဟုတ်ဘူးလေအခုပနတ်ချပြီးပြီဆိုတော့ဒီလောက်လူတွေအများကြီးနဲ့တာလုပ်မယ်ဆိုရင်ရပ်ပိုင်းအတွက်မှာပြီးမယ်လို့ထင်တယ်နော်ပြီးနိုင်ပါတယ်ဇေယီတမ်းမဲ့အဖွဲ့တွေမှာရှေးခက်ကဘေးတနုံးမြူဟောင်းကိုတီးခဲ့တဲ့သူတွေတောင်မှဒီဇေယီတော်တွေကိုတဲ့ပေးခဲ့ကြတဲ့ပညာရှင်တွေလည်းပါနေကြတာဆိုတော့တိတ်မကြလောက်ဘူးလို့ထင်တာပဲလေဘာဖြစ်လို့လဲရင်ဘာမှဖြစ်ပါဘူးဒီကိစ္စတွေပြီးပြီဆိုရင်အခုရရန်ကုန်ကိုပြန်ကြတော့မှာပေါ့နော်ပြန်ရမှာပေါ့ကျွန်တော်ပြန်ပြီးဆိုရင်တော့ဖျားဖူးရအောင်အလဲလိုက်ခဲ့ကြအောင်ပေါ့နော်ဒီလိုပြောတော့မဟုတ်ရကဘာမှပြန်မပြောတော့ပါသေးတကယ်တော့သူမရင်ထဲမှာမတိမတာဝင်ရောက်တွေ့ကဲစားပြုတ်နေတဲ့ခံစားမှုတစ်ခုကရှိနေပေပြီ။ပြောရမယ်ဆိုရင်တော့ဒဇာမုံလာပြီးနေ့ညမှာစေပေါင်းခါတကယ်တို့တံပံမျက်စိနဲ့ကြည့်မယ်ဆိုပါကမမြင်နိုင်စေကမှုအစွမ်းတက်တဲ့ရှိတကယ်တို့ရင်ထဲမှာဝင်ရောက်နေတဲ့ခံစားမှုတစ်ခုကလည်းတံပံအနေနဲ့မမြင်ရစေကမှုအင်အားပြင်းထန်စွာရှိနေရန်တူပေတယ်။ဒါကိုကယံကန်ရှင်ဖြစ်တဲ့သူမအနေနဲ့သာဘလောက်စွာရှိတယ်လဲဆိုတာသိနိုင်မှသာဖြစ်ပေလိတော့တယ်။နောက်တနေ့မနက်ပိုင်းမှာတော့နေမောင်တို့အားလုံးဇေယျတော်တွေတည်တဲ့နေရာကိုတွားရောက်ကြလေတော့တယ်။အဲဒီနေရာရောက်တော့ဇေယျတော်တွေတရားမှာပါဝင်ဆောင်ရွက်ကြမဲ့လူတော်တော်များများရောက်နေကြတာကိုတွေ့ရပြီးအုတ်ချက်ကြီးတွေလည်းအဲဒီနေရာကိုရောက်နေကြတဲ့ပြင်သဘာဝတိုင်းဖော်ဆက်ထားတဲ့အင်္ဂလိပ်တွေကလည်းအစင်တဲ့ကိုရှိနေကြတာ။ဒါအပြင်အလုံးလုံးတဲ့နေရာမှာအတုံပြူတဲ့ဖြစ်စည်းကိရိယာတွေလည်းရှိနေကြလေပြီ။အားလုံးကဆရာကြီးစေခိုင်းတာနဲ့စတင်ဆောင်ရွက်ရန်အသက်နေတာရှိနေကြတာ။နေမောင်တို့အဲဒီနေရာရောက်ပြီးတော့မရှိမနာပါပဲနောက်ထပ်လူနေရာရှေးစင်းနောက်ဆက်ရောက်လာကြလေတယ်တခြားတော့မဟုတ်ပါစေ
เดียวกับอุดัยบาปเช่นนี้จันเดียวกับทอมเมนซาเช่นไปเลยลูซองจะส่งยาจากปีนามาโรเสียใจตัวเรศกับเปลี่ยนเลยเสียดอริโกจะไปในเทศเดียวกับมาเช่นลูกลูกเคยไปเล่าใจกันเลยไหมเสียใจตัวเรศกับอดอจังเส้นสายไปประมาณสิบปีนอร์เลยเช้าอังสีดีเช้าพีซีดีเช้าเย็นสีดีเช้ากลางสีดีลิสุโกซาเจนเจว่าไหม อุดัยบ้าก้าเช้าอังสีเดนี่มาจีจับปีบ้าเจ้าก้าเช้าพีซีเดนี่มาจังวันอยู่ปีเมื่ออุดัยบ้าก้าเช้าเนี้ยสีมาจังวันอยู่ปีบีรออู่บ้านก้าเช้ากาสีเดนี่มาจังวันอยู่ปีบ้าต่อมาบีมองนี่มองนู่นว่าเราอนาคตนี่บีรู้ว่าทารีอารมณ์เราปีจ้าบ้าเราปีบ้าเมื่อเสียจีรู้ว่าตาตาใครมาที่น่าทอมเมสากาเปลี่ยนเลยเจ้าหน้าตาชามอบ้าวเสียจีรู้อธิบายเสียชีลูลาลาบ้าเปลี่ยวบ้าทอมเมสาแต่ชาเกย์สามาหอบ้าวเลย อะคุณมันน่ะไปมาเบ้ตอนเรียนรู้ได้ช่วงวันยาวเลยลูกสาวชอบไปในใจตุรียาลาบิโออดีตเป็นชาวบ้านเลยประตูเรียนยาวมาเลยแต่ชาตุรีมาหอบ้าเลยชวนลูกจีอุโมงค์ว่าเขาสั่งลาลาบ้าเบ้น้องมาเลยชาวเวียลาจ่ายเอเดรีไปลูกเปียวไปเลยที่นี่เอาหน้าเสียบีบุลาจ่ายพิเศษเมลูเทนีเธอลูกเปียวไปเลยน้องเลยเอ้ลูกเปียวเราอุดัยบ้ากับเปียวเลยที่ตัวพ่อมาสิบปีมันนี่บ้านเลยลาบิโอหน้าเสียบไปไหนลูกเจ้าสีต้องหน้าตาบีทาบ้าเบ้ ตัวปฐมาสิ่งเราจะไปยอมมาลานายจ้าบ่าวถ้าเกิดเราสรุปลาวิสุยนอเลยตัวเองกันจะมาแต่งแค่จ้ามาไปเลยแม่แม่สาวเราเสียใจในจ้าบ่าวถ้าเราพยายามมาทอมแม่สาวเลยเสียใจแต่ยังอยากตัวเห็นสิ่งนี้ที่น่าอุตส่าห์ดูเสียใจตัวเรศก้าเฉยเงาขากางหัวตัวเฉยไปเฉยเงาใจเอาไปสระเนี่ยเสียดอเดียร์ลงเงินวิโก้ซาเจนลีดอเลยไอ้ลูกซาเจนนั่นเองแต่สาวใจในใจเราต้องมาเรียกแต่แบบไปถ่ายเสียอุดีประมาณที่เอาเนี่ยเดียวสกัดข้อมาแบบเยอะเบเ
ှိကြလိတော့တယ်။တာဝန်ယူကြည့်ကြရတဲ့သူတွေကထရေထူးထူးသိပ်ပြီးတော့ပြောစရာမလိုပါစေ။လူအယင်ကူညီဆောင်ရွက်ပေးရန်အစင်သက်ဆောင်နေကြတဲ့နေမောင်တို့ကပင်ကူညီလောက်ကင်ပေးရန်အခွင့်အရေးမရကြပါ။ဒီလိုနဲ့တနေကောမယမနာလောက်ကင်ကြရာနေ့နေပိုင်းကိုရောက်တော့အတော့ပင်ပြီးစီခဲ့ပြီ။ဒီမောင်တို့ကအဲ့ဒီချိန်ရောက်ပါကနားကြမယ်ထင်တော့လေမနာပဲနဲ့ဆက်လက်လုပ်ကိုင်းနေကြပြီးတော့တယ်။မာမြိုင်တော်တွင်းကိုလူတစုဝင်လာကြပြီးဥဆောင်လာတဲ့သူကဥမှုညိုဖြစ်နေပြီးသူ့ရဲ့နောက်မှာတပည့်တွေလည်းပါလာတာ။ဒါအပြင်ဥတက္ကရို၄ယောက်ပါပါလျာစုစုပေါင်း၉ယောက်ဖြစ်ပြီးတယ်။မနာပိုင်းချိန်တော်တဲ့ကိုဝင်လာပြီးဒေါ်မဲစာနေတဲ့အိမ်ရှိရာစီကိုသွားကြရာဒေါ်မဲစာကိုမတွေ့ရပါသေး။ဥမှုညိုဒီမှာနေတဲ့ဒေါ်မဲစာတော့မရှိတော့ဘူး။ရန်ကုန်ကလာတဲ့လူတွေနဲ့လိုက်သွားပြီထင်တယ်။တထက်သူတို့ဒီတော့ရဲဝင်သွားတယ်ဆိုတော့ရောတေချာတယ်မဟုတ်လားဒီလိုဥတက္ကကမေးလိုက်တော့တေချာပါတဲ့ဆရာကြီးရဲ့ကျောက်တပည့်တွေကိုတေတေချာချာစောင့်ကြည့်ခိုင်းတာတာပဲသူတို့ဘက်ဒီတော့ရဲဝင်သွားတာတရရနေ့လောက်တောင်ရှိရောပေါ့ဒီလိုဆိုရင်တော့ဇေဒီပြက်တွေရှိရနေရသွားကြတာတေချာပါတယ်သူတို့ရှာဖွေတွေ့ပြီဆိုရင်ဇေဒီပြက်တွေကိုလည်းတွေ့ဖို့မခဲရင်တော့ဘူးပေါ့လေသူတို့ဘက်မှာပညာတတ်တဲ့သူတွေပါလာပုံရတယ်သူတို့ဒီရောင်ရောက်စားညာခေါ်ပြီးတော့စစ်စစ်တာရုပ်ပွားခန္ဓာတွေအများကြီးရောက်လာရဲ့လေဒါမှမစမ်းပါဘူးရုပ်ပြောင်းနံခွာပညာအတုံးချပြီးတော့ခမရောင်မျက်စိလဲစားသွားတာပဲလေ။ဥတကကအဲ့ဒီပညာရဲ့လောက်ကိုအေးဆိုင်စရာမလိုဆိုတဲ့သဘောနဲ့ပြန်ပြောလိုက်တော့တာ။တထက်အချိန်ကအတော့နေလာပြီ။အမောင်ထဲမှာသွားလို့အဆင်ပြေပါမလား။ဒီတော့တော်တော်ကိုကြမ်းနေတော့။စိတ်ပူမနေပါနဲ့ဦးမုံညိုရဲ့ကြောက်တရအောင်ပါနေတာပဲ။ဘာမှစိုးရိမ်စရာမလိုပါဘူး။တကယ်လို့အန်ဒီအနောက်ရှက်တွေနဲ့တွေ့ပြီးဆိုရင်ကြောက်ကိုယ်တိုင်ရှေ့ရနေရှင်းပြမှာပေါ့။အာကိုပြရစီဆရာကြီးရဲ့ဒီလိုပြောဆိုကရှေ့ဆက်သွားရင်ပြန်လိုက်စမှာပဲတော်တွင်မှမွေရောက်နေခြေတကောင်ထလာပြီးဗပြင်းထောင်လျက်နဲ့လမ်းပိတ်ကတားလိုက်တယ်ဗပြင်းပေါ်မှာမွေစဝိုင်းနဲ့ခြေဓာအမှတ်သားကိုအထင်ရှားတွေ့မြင်ရတော့တယ်ဥတကားကအဲ့ဒီမွေရောက်နေခြေကိုနှစ်ချိန်သုံးချိန်တွေ့ခဲ့ပူတဲ့အတွက်ကြောက်ရွံ့ခြင်းမဖြစ်မိပါခြင်းဂျင်းကဒီနေရာထိတောင်လိုက်ပြီးတော့နှောက်ရှက်ဝင်သေးတာကိုတွေ့ရစီမပေါ့ဒီလိုခတ်တူတူပြောဆိုရေးရွက်ကလွယ်ရည်အတွင်းမှအင်ဂျက်တစ်ချက်ကိုထုတ်ယူဂါဒါမန်တန်တွေနဲ့ရေရွလိုက်တော့အင်ဂျက်ကပင့်ကုနယ်တကောင်ဖြစ်ပြောင်းသွားလိတော့တယ်။နောက်တော့ဥတကားကပင့်ကုနယ်ကိုမြေပြင်ပေါ်ကိုချမွေရောက်နေခြေရှိရာစီကိုလှုပ်ပေးလိုက်တာ။ဒီတခါတော့မွေရောက်နေခြေကထွက်မသွားဘဲနဲ့ပင့်ကုနယ်ကိုလှန့်ကြည့်နေလိတော့တယ်။ဥတကားထင်ထားတာကအရင်တခါကလိုပဲပင့်ကုနယ်ကိုတွေ့မယ်ဆိုပါကထွက်ပြေးမယ်လို့ထင်ထားတော့လေထွက်မသွားတဲ့အတွက်စိတ်ထဲမှာအံ့အားတန်သွားပြီ။ခဏကြာတော့တရေရွေသွားနေတဲ့ပင့်ကုနယ်ကမွေရောက်နေခြေရှိရဲ့နေရာရှိကိုရောက်သွားရာမွေရောက်နေခြေကပေါက်ချလိုက်တာပါးစပ်နဲ့ကိုက်ပြီးတော့မြှုပ်ချလိုက်တော့တယ်။ဒီပြင်ကွင်းကိုမြင်တော့အားလုံးမှအာအတန်သွားကြပြီ။ဥတက်ကလည်းဘလို့ဆက်လုပ်ရမလဲမသိအောင်ဖြစ်သွားတော့တယ်။ဘလို့လုပ်မလဲဆရာကြီး။ဒီခိုက်မှာပဲအမောင်ရည်တန်းရည်ရဲ့တော်တွင်ကနေလူမဲကြီးတွေထွက်လာကြတာ။ဘလို့နဲ့တူတဲ့လူမဲကြီးတွေဖြစ်နေပြီးလက်ထဲမှာတင်းပုတ်တန်လျက်တွေကိုကင်ထားတယ်။ရှေ့မှာရက်နေတဲ့လူမဲကြီးကအတန်အောအောနဲ့လှမ်းပြောလိတော့တယ်။ဒီတော်တဲ့ကိုဝန်ကွယ်မပေးနိုင်ဘူး။
မိစာကောင်းကြီးကငါလိုဆရာတယောက်ကိုတောင်းဝန်တရေလားတလူပြောကလူအိတ်ထဲမှာအင်ဇက်တစ်ချက်ကိုထုတ်ယူပြီးကာထာမန္တန်တွေနဲ့မမ်းမုတ်ကပြစ်ပောင်းလိုက်လီတော်တယ်အဲ့ဒီနေရာတဝိုင်းမှာမိကလုံးနေပေါ်လာပြီးအားလုံးပြောက်ွယ်သွားလီတော်တယ် အရင်ညကနေရှေ့ကိုသွားလိုက်ရတနင်္လာရောက်တော့တန်းစီရနေတဲ့ဘလူရွက်တွေကိုထပ်ပြီးတော့တွေ့ရပြန်လေတယ်ဒီတစ်ခါတွေ့ရတာကဆော့ဆော့အတွေ့ရတာထက်ပိုမှုပြီးတော့အရွယ်စားကြီးပါတယ်ပထမဆုံးကြော်လာပြီးဒါဒုတိယစီပဲဒုတိယစီကိုကြော်ပြီးဆိုရင်ငါတို့ပိုင်တဲ့ထဲကိုရောက်ပြီးအသေးခံမလားလှည့်ပြန်မလားဒါလိုပြောလိုက်တယ်ငါလိုဆရာတယောက်ကိုဒီလိုလာပြီးတော့ချိန်ချလို့ရမလားငါအကြောင်းသိရစီမပေါ့ တယ်လို့ပြောဆိုကနောက်ထပ်အင်းချက်တွေကိုထပ်ထုတ်ပြီးတော့မမ်းမုတ်ပြစ်ပောင်းလိုက်တော့မိကုံးလုံးနေထားလာပြန်ပြီလူပလူကြီးတွေကြွယ်ပြောင်းသွားလိုက်တော့တယ်ကဲဘာတတ်နိုင်ကြသေးလဲဟွန်းဦးတကကဂျင်းနဲ့ဆွာရှေရုံလိုက်ပြန်နေတဖြည်းဖြည်းနဲ့ချိန်ကလေးနေဝင်သွားပြီဖြစ်တဲ့အတွက်မဟာမြိုင်တတော်ကြီးတွေမှာအမောင်ရဲ့တွေကဖုံးလန်းစွာပြူလာပြီဒါကြောင့်အချိန်မစွဲလို့တော့တဲ့အတွက်ရှေ့ဆက်
ကျွန်တော်တို့ကလည်းအချိန်နဲ့မကောင်းတော့မှန်တည်တဲ့အတွက်နောက်ဆုံးထားတဲ့အင်ဂျာတစ်ချက်ကိုထုတ်ယူရန်ပြင်နေစမှာပဲလူဘလူကြီးတွေကချက်ချင်းဆိုသလိုအနာကိုရောက်လာကြကငွေရောက်တိုက်ခိုက်လျာအင်ဂျာကိုထုတ်ရန်အချိန်မရတော့ပါသေး။တို့တို့မှာပါလိုက်လက်နဲ့တွေ့ရလေလူဘလူကြီးတွေကိုဘာမှလုပ်လို့မရကြပါဘူး။နောက်ဆုံးတော့ဘသူ့မှတစ္ဆာမရှိနိုင်တော့ပဲနဲ့မိမိအသက်ပြီးအန်ရလူကင်းရတာထွက်ပြေး
ဒီနေ့ကတော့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 
ဒီနေ့ဒရာတဲ့ချက်တွေရာခြေကျိုးသူကျိုးလက်ကျိုးသူကျိုးနဲ့ဒုက္ခတာဘဝနဲ့ပြန်လဲရောက်လာကြတဲ့နာဖြစ်ပေလိမ့်တော်တယ်။နောက်တော့အဲဒီသူတွေမှလည်းမဟာမြိုင်တော်တွင်ကိုလာရောက်ဝင်ကြတော့မှာမဟုတ်တော့ပါသေး။ နေမပါဝင်ပါဝင်ဆောင်ရွက်နေကြသူအားလုံးကတော့၎င်းမဟာမြိုင်တော်တွင်မှဥဒိဗ္ဗကောင်းဆောင်နေပရာလောကမှာပုဂ္ဂိုလ်တွေကတော့၎င်းအနာမနေကြတော့ဘဲနဲ့အားကျုံမှန်တဲ့လောက်ကန်ကြလီယာနောက်တည့်ရက်မှာပဲအရန်စေးလေးစုတီထားတဲ့အလုပ်တွေပေးလိမ့်မယ်။နောက်တနေ့ကိုရောက်တော့ခနာလောက်တာနာပြီးတော့စားကြတောက်ကြပြီ။ပြီးရနေအားလုံးစုပေါင်းပြီးအလဲနေရာမှာရံပြေငင်းကစေးတော်ကြီးကိုစတင်တဲကြလီတော်တယ်။အဲဒီစီတော
ဖျားတဲ့တဲ့ကိစ္စကအကျန်းတဲ့ပေးလီတော်တယ်အကျန်းတဲ့ပေးပြီးဆိုရင်တော့ဘယံသမားတွေကအချောကင်ကြပြီပန်တမောပညာရှင်တွေကကြာမောက်ကြာလန်နဲ့ငပြောဘူးပန်းတဲ့ထောင်ရင်နဲ့ကနုတ်ပန်းတွေကိုပြုလုပ်ပေးကြပြီနောက်တော့ပကြေးပညာတက်ကျွမ်းတဲ့သူတွေကစေရေးချယ်တဲ့လို့စေတုတ်တဲ့လို့ပြုလုပ်ပေးကြတာအများဖြင့်တဘာဝရည်စည်မြေစည်းတွေတအတုံပြုကြလေတယ် ရွှေချမဲ့နေရာတွေကိုတဆေးတွေတုတ်ပြီးကချမ်းသာကြလေတော့တယ်အားလုံးပြီးတဲ့အခါမှာတော့ပန်ထရာပြေမကိုယ်တိုင်ရောက်လာပြီးထပနာထည့်ရန်အတွက်ရှင်ငွေရနာပစ္စည်းတွေကိုပေးတဲ့အတွက်ဆရာကြီးသူရစနဲ့ဦးဒိဘာတို့ကတာဝန်ယူကဆောင်ရွက်ပေးကြပြီးတော့တယ်အားလုံးပြီးတဲ့အခါမှာတော့နတော်လာပြေရမှာပဲဇေယျတော်အားလုံးကိုထီတော်တင်လေတော့တယ်ထီတော်တင်ပြီးတာနဲ့စီတီးတန်မောင်းထုတန်တပိုးမုတ်တန်ခီယူသိန်းမုတ်တ
ဝယ်စားစီရင်တဲ့အဝယ်ကအစားကောင်းနေနဲ့ရှောက်ကြမိမကလေးလူကြီးပါမကျန်းစေရုံတွေကိုစီမီပန်းနန်းတာတွေနဲ့လာရောက်ပူစောကရှစ်ခုကတော့ကြာလီတော့တယ်။နောက်တနေ့အာယုံတက်ချိန်မှာတော့ဘယ်အရက်ကကြွလာမှန်းမသိတဲ့ဆရာတော်ကြီးငါးပါးကြောက်ရောက်လာပြီးစေရုံတွေကိုအနည်းကစားတင်ပေးလီတော့တယ်။အဲ့လိုတင်ပေးနေစဉ်ပန်ထရာဘရင်မရွှေနဲ့ကိုင်းဘလူးမေတော့ဥဒိဘာတို့ကပရိတ်တော်ရိနာယူကရှစ်ခုကတော့ကြတော့တယ်။နေမောင်းတို့တစ်ဖွဲ့လုံးကလည်းနောက်ကနေထိုင်ကကတော့ကြတော့တယ်။ပရိတရားနာယူကြတော့တယ်။အဲ့လိုဆောင်ရွက်ပေးခွင့်ရတဲ့အတွက်လေအားလုံးရဲ့စိတ်ထဲမှာကျေနပ်ဝမ်းသာခြင်းနေဖြစ်နေကြတော့တာ။မဟုရာကအဲ့လိုကတော့နေရင်းနဲ့မျက်ရည်ကျနေလေတော့တယ်။နေမောင်းတို့အဖွဲ့အတွက်ကသူတို့လာရောက်ဆောင်ရွက်ပေးရတဲ့တာဝန်ကြီးပြီးစီအောင်မြင်ခဲ့ပြီးအနည်းကစားတင်ပြီးတော့ဆရာတော်ကြီးတွေကမုံမလင်းခင်မှာပြန်ကြွားသွားကြတော့တာအရိခာပန်ထရာဘီယင်မကဆရာကြီးတို့နဲ့တွေ့ကပြောလိတယ်အခုလိုလာရဆောင်ရွက်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီအတွက်ကျေးဇူးဆက်ပြရစီဒီလိုပြောလိရာဥဒိဘကပဲရွှေငွေထည့်ထားတဲ့အထုပ်တွေကိုပေးလိတယ်ဆရာကြီးသူရိစာကိုတော့တိတ်တိတ်ပြေးမြောင်းနေတဲ့ဓလုံးတစ်လုံးမှာပေးလိတယ်ဥပန်ကောင်းကိုတော့အယုတ်တစ်ဆောင်းကိုပါပေးလိတယ်
ဒီအယိုးကတိတ်တိတ်ရှိတဲ့အယိုးဖြစ်ပါတယ်။ခဲကိုဒီအယိုးနဲ့ထိအောင်နဲ့ရွှေဖြစ်စေတဲ့ခဲဝါလို့ခေါ်တဲ့ဆေးရုပ်ဖြစ်ပါတယ်။အဲလိုကဲတူတော့တိတ်တိတ်ရှိတဲ့အယိုးမျိုးကတောခွေးတွေနေတဲ့တားရဲတွင်းထဲမှာသာရနိုင်သည်ဖြစ်ပြီးရာဥပံကောင်းမှများစွာဝန်သားသွားလိမ့်တော့တယ်။နောက်တော့ပန်ထရာဘီယမကပြောလိမ့်တယ်။နေမောင်မင်းကမဟုရားဆိုတဲ့မိကလေးကိုတတလုံးစောင့်ရှောက်ပေးပါ။မဟုရားကငါတို့နဲ့ဘဝဆက်ရှိတဲ့သူပဲလေ။ကောင်းပါပြီတခင်မ။ကျွန်တော်စောင့်ရှောက်ပေးပါမယ်။ဒါလို့ပြောတော့မဟုရကခေါင်းငုံထားလိတော့တယ်။နောက်တော့မနက်လင်းခံနေချိန်မှာပန်ထရာဘယံမနဲ့နောက်လိုက်နောက်ပါရီအားလုံးပြန်သွားကြတော့တာ။နေရာမှာတခြားတအူတရားမှမရှိတော့ဘဲနဲ့နေမောင်တို့လူစုသားချင်ခဲ့ကြပြီတော့တယ်။တညာလုံးကြားနေကြတဲ့အတန်တွေလည်းတိတ်ဆိတ်ငြိမ်သာသွားလိပြီးနောက်တော့ဇေယျတော်တွေကိုကတော့ပြီးတော့ပြန်ရင်ပြန်လိုက်တော့ဆရာကြီးသူရိစာကပြောလိတယ်။ဒီဇေယျတော်တွေကိုကန်ကောင်းလို့ဖူးတွေ့ကြရတာနောက်တစ်ခါတကူတကလာရှာမယ်ဆိုရင်လည်းတွေ့ရတော့မှမဟုတ်လို့တည်တည်ချာချာသာဖူးကြပြီးတော့အဲ့ဒီစကားကြတော့အံ့ဩသွားကြလိတော့တယ်။လောကမှာတာမန်သူတွေညံတထွားတမိုင်းနဲ့လိုက်မမိနိုင်အောင်လို့စမ်းကြေလာတဲ့အဖြစ်အပျက်အကြောင်းအရာတွေကနေရာနဲ့မှရှိနေကြတာ။အဲ့ဒီအရာတွေထဲမှာမဟာမြိုင်တော်ကြီးတွင်းမှာကြုံတွေ့ကြရတဲ့အဖြစ်အပျက်တွေလည်းတစ်ခုပါဝင်ဖြစ်ပေးလိတော့တယ်။မဟာမြိုင်တော်ကြီးတွင်းမှာဆောင်ရွက်ပေးစရာရှိတဲ့ကိစ္စတွေအလုံးကိုဆောင်ရွက်ပေးခဲ့ပြီးတဲ့နောက်မှာတော့မကတော်ရွာကိုပြန်လာကြလိပြီ။ဒေါ်မင်းစာကရွာကိုပြန်မလိုက်တော့ဘဲနဲ့မိုးချိုးကြတောင်းနေမှ၎င်းရဲ့နေအိမ်မှာပင်ကျန်နေကြတော့တာ။ရွာပြင်ရောက်ပြီးတင်မောဘက်မလာခင်မှာပဲဆရာကြီးသူရစာနဲ့ဥပံကောင်းတို့ကနေမောင်နဲ့မဟုရာတို့ကိုလက်ထပ်ပေးရန်ပြောတော့ဥတီပါကလည်းကြည်ကြည်ပြူပြူဝင်ခွင့်ပေးလိတော့တယ်။ပန်ထရာဘီယမကမိန်ကြားထားပြီးဆိုတော့ကျုပ်အနေနဲ့ညှင်းဆရာမရှိပါဘူး။ဆရာကြီးတို့ကောင်းတယ်လို့သာစီစဉ်မှာဒါလို့ပြောပြီးမဟုရာသဘောကုန်ပြီးတော့လည်းလက်ခံပေးရတဲ့လူကြီးတွေကအချင်းချုပ်ကသူတို့နှစ်ယောက်ကိုလက်ထပ်ပေးလိုက်တယ်။နေမောင်အနေနဲ့ကအရိကီကိုလိုက်လာခဲ့တာရွှေငွေရတနာတွေရတည်တာမကပဲနဲ့ချောမွန်လာပါတဲ့ဇနီးတယောက်ပါရတဲ့အတွက်များစွာဝမ်းမြောက်ဝမ်းသာဖြစ်နေမိတော့တယ်။မဟုရလည်းအခုမှပဲစိတ်အေးရတဲ့အတွက်မျက်နှာပေါ်မှာအပြုံးရည်လေးတွေရှက်တန်းနေပြီးတော့တယ်။ဆိုင်းလောင်နဲ့ဆိုင်းလောင်တို့ကလေအစကတည်းကကျွန်တော်တို့မပြောဘူးလားကျွန်တော်တို့မှရန်ကုန်မှာအခုအစတွေ့ကြတဲ့သဘောကျနေရလို့လေဒါလို့ပြောလိုက်ရမဟုရမှမျက်နှာမထားတဲ့အောင်ဖြစ်နေပြီးတော့တယ်။ညာဘက်ကိုရောက်တဲ့အခါနှစ်ယောက်ထဲတွေ့ကြစေနေမောင်ကပြောလိုက်တယ်ကိုယ်တော့ခုလိုမဟုရနဲ့မမျော်လင့်မဲနဲ့ဖူးစာဆောင်ဝင်ရတာစိတ်ထဲမှာတိတ်ပြီးတော့ဝမ်းသာတာပဲပျော်လဲပျော်နေတယ်မဟုရရောမပျော်ဘူးလားယင်ပျော်တာပေါ့ကိုရဲ့ကိုချက်တဲ့သူနဲ့လက်တွဲခွင့်ရတာမပျော်ဘဲနဲ့ရှိပါမလားကိုချက်တဲ့သူလို့ပြောတော့ဘယ်ချိန်ကလေးချက်နေရလဲယင်ဒီစကားကြတော့မဟုရကတချက်ပြုံးလိုက်တော့တယ်ဆိုင်းလောင်နဲ့ဆိုင်းထောင်တို့ပြောသလိုပေါ့ရန်ကုန်မှာစတွေ့ကလေးကကိုနဲ့ဘဝရည်စဲရှိရတူတရားမဲ့စိတ်ထဲကနေတည်နေကြတာပဲအကူကရောကျမပေါ်မှာဘယ်ချိန်ရစပြီးတော့ချက်ခေတာလဲအတူတူပဲပေါ့စတွေ့ကြတဲ့စိတ်ဝင်စားနေတာဒီမှာကြာရင်နေလာတာကြာတော့တဖြည်းဖြည်းနဲ့ချက်နေပြီလို့ထင်တာပဲလေကျမကတသက်လုံးသစ္စာရှိရှိနဲ့လက်တွဲသွားမှလာမဟုရပေါ်မှာတသက်လုံးဘယ်တော့မှသစ္စာမပြည့်စည်ရပါဘူးလို့ခရီးပေးပါတယ်ဘီယမကိုယ်တိုင်ဖူးစာဖက်ပေးထားတဲ့သူတွေဖြစ်လို့တသက်လုံးလက်တွဲသွားမှပါကျမလည်းအခုပေါ်မှာသစ္စာရှိရှိနဲ့တသက်လုံးလက်တွဲသွားပါမယ်လို့ခရီးပေးပါတယ်နေမောင်ကမဟုရကိုလေးကိုဖတ်ရှင်ဝင်ထဲကိုထည့်ထားလိုက်ရာမဟုရကလည်းအလိုက်တဲ့ဝင်ပြီးတော့ပြန်ဖတ်ထားလိုက်တော့တယ်တကယ်တော့ချက်ချင်းမြတ်တာနဲ့ဖူးစာဆိုဒီမှာစမ်းချိန်လာတဲ့အရာတွေသာဖြစ်ပေးလိတော့တယ်။အချိန်ကြာမြင့်စွာချက်သူဘွားကိုရောက်ခဲ့ပြီးဆောင်းမဲရောက်ခံနေတော့မှမမျော်လင့်မဲ့လမ်းခွဲကြတဲ့သူတွေရှိကြသလိုဘွားခီးမှာတဦးနဲ့တဦးတွေ့ရကြုံရတာမကြသေးတော့လေလက်တွဲခွင့်ရပြီးတစ်သလုံးပျော်ရွှင်စွာနေကြတဲ့သူတွေလည်းရှိကြတယ်။ဘလို့ပဲရှိပါစေလက်တွဲခွင့်ရတဲ့ချက်သူတွေပေါ်မှာဘလို့အကြောင်းနဲ့မှသက်စာမပြတ်ဖဲနဲ့လက်တွဲနိုင်အောင်ကြိုးစားမှသာဘဝလမ်းမှာစိတ်ချမ်းသာမှုတွေနဲ့ပျော်ရွှင်စွာနေကြရမှာဖြစ်ပေလိတော့တယ်။ဒီကနေ့ရဲ့ Ghost Story Bar Channel ရနေထောင်းလွင်တင်ဆက်ပေးခဲ့တာကတော့စာရေးသူတရိဇက်ကရေးသားထားတဲ့မဟာမြိုင်မပန်ထရာတင်းဆိုင်တော်ဆိုတဲ့စိတ်ဝင်စားဖွယ်အပိုင်း33ပိုင်းကိုထောင်းလွင်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခေါက်တွင်မှာဆိုရင်လေပရိသတ်တွေကျနေတဲ့စိတ်ဝင်စားစေမယ့်အကြောင်းအရာတွေကိုဆက်လက်ရွေးချယ်ထောင်းလွင်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်ဒီကနေ့စီစီရနေနှုတ်ဆက်ပေးရစေ။ချစ်ခင်ပေးလို့ကျေးဇူးပါပြန်လည်ဆုံတွေ့ကြမယ်နော်။